ဆက်ရှိခုဥရုဂိမနာကဆုံးလာပြီတောက်ကြနေမိသားခါနဲ့ခတ်နေစမ်းလာနဲ့ခတ်ရှင်းနေပြီစဉ်လုံမလီတာမောခက်ချင်းရှင်နေအင်းကျင်းတော့အတင်းမှာလေးကြံရချင်းရချင်းမျိုးမချင်းရှူစင်ဝင်းပါတော့ချင်းတကယ်တော့လာအတော်စေဘူးရရှူစင်နေလို့လက်ခဏာတော့ချင်းရဲ့အသွေးတွေလို့ချင်းတင့်နေစွာမျက်စွာပြအောင်တော့လေမဲတော့ဤဝမ်းကြတဲ့အတင်းမှာဟာမြင်တော့မခဲ့ပါလေ အလောင်းတော်ဖာမြင်နေတဲ့ကြိုင်နဲ့ဘဝနမိတ်ကြီးတို့ဒီလေချေရှားစွာဖြစ်ပေါ်နေလို့အလောင်းတော်ဒီရောက်ရတဲ့ခုနှစ်ဘဝလမ်းကြွားပြီးစက်ကြဝလာတက်ကတောင်းလို့ကြပြိုင်နဲ့ကြားနေနိုင်တော့အတန်တော်ဖြင့်အာသမီဝါစာရဲရဲတောက်စကားကိုကျုံးဝမျက်စုတော့အခါဂျမနတ်လူတို့ဒီလေကောင်းကြီးဩဘာပေးကုန်ရပါတယ်ရှင် Tangari ko za, tia tongu choya ka.
ဆိုအနောင်ရရီအတာရှိလာမချအချင်းမဖြစ်တော့ကျုပ်ကလာစရိယာအချင်းကိုရှင်းဝေစီမိပါကြောင့်ချောင်းနေကြချင်းတော်မူခဲ့ရပါသည်မဟာတက်ကလေးတရားသုံးခုနှင့်ဆုံးသားလေးနေပင်သူတရားအမြင့်ရှိရေရေသမားပုံနာချမ်းမှာအလှခန်းရရလာတော့ရရှိဆုံးတော့ မဟာဘောဓိမြောင်မီ၏အရှိဘေအရာဝင်ကျေးပြန်တော်မူလျာအဆက်၄တောင်ပမာဏရှိရတနာပလင်တော်ကြီးပေါ်ပေါက်၍လာပါသည်။ကလောင်းတော်သည်လည်းရတနာပလင်တော်ပေါ်၌အရှိဘေအရာသို့မျက်နှာရှိရှုပြုတော်မူ၍ချဲ့ဝဲဖွဲ့ကိုစံနေတော်မူပါသည်။ချိုးနှင့်လင်းမဝင်းမြေချင်းမှာတော့ဒီဝပုဒ္ဒမဟုခေါ်ဆိုအပ်သောမန္တမီအရာကိုအောင်မြင်တော်မူခဲ့ပါသည်။ယေဥယျာချင်းမှာ ပုတ်ဝေနိဝါတာလုပ်ပရိညာသံဃာယချင်းတွင်ဒိဗ္ဗစက္ခုညာမောဒာယချင်းတွင်အာသရခေယညာဤသို့သောမိဇာညာသုံးပါးကိုအစဉ်အတိုင်းရရှိတော်မူလျက်သစ္စာလေးတံမြေရငါးဤဓမ္မအလုံးစုံကိုအကုန်အစင်သိမြင်တော်မူပြီးမာငါးပါးကိုအောင်မြင်တော်မူတဲ့သမ္မာသမ္ဗုဒ္ဓရက်စွာဘုရားဖြစ်သူရောက်ရှိတော်မူခဲ့ပါသည်ရှင် ဒီသနာမီကိုအဆုံးမှာတော့အရှင်ကိုနေညတယ်သောတာပတ္တိကိုနိုင်ပြီးခဲ့ပါတယ်ရှင်မဘောင်တစ်ဆက်ရှိကလေးတို့ဒီလေသောတာပတ္တိကိုနိုင်ပြီးကကောင်းကြီးဩဘာပေးနာများတယ်ဘဝတ်တိုင်ပြန့်တက်ကုန်ပါလေသတောင်းသောလောကဓာတ်တိုက်တို့ဒီလေကြုံပြီးကဒီသနာတို့ကြောင့်ဖြစ်ပေါ်သောအရာအလင်းတို့ဒီလေနတ်မြမာတို့၏အာနုဘောကိုသာလွန်၍ထင်ရှားစွာဖြစ်ပေါ်ခဲ့ပါတယ်ရှင် Thank you.
ตาวกาอาลุงโนโกฮันดาดานิเบิกขะเวอามันเตยามิวงชิตายะหะโนงาพะยานอกซงอ้อวาดาจะกาเมจาโลดีมาวะยะจะมาตินคาราอยู่เย็นเปียะตะเหมะตินคาราเตยาโลดีเปสีจินตะบอชิจาเลโกอิอัปปะมาเรณะตัมปาริชะเมเมมะเลยอมะบ่อมะซาดอตะริเตยาภิญตินชิตาโลดีกิสสาพี่อังอ้าถุยิจาโกโลโกนอกซงมาจาโรมูกาตะริเนิบันซันยูโรมูบาตะเรศี Yes.
Thank you.
ਮੋਰੀ ਨੇ ਦੀ ਲਾਈ ਨੇ ਕੋਈ ਨਹੀਂ ਛੇ ਜਾ ਚੇਤੀ ਨਿਆ ਠਾ ਲੀ ਨੇ ਸ਼ਾਮ ਮੇ ਪਿਆ ਜੀ ਰਾਰੋ ਮਿੰਗਲੀ ਨਿਆ ਟੋ ਲੋ ਛੇ ਟੋ ਲੈ ਦਾ ਨੇ ਨਾ ਸੀ ਦਾ ਲੋ ਰੀ ਲੈ ਤਛੇ ਨੇ ਜੀ ਜੀ ਕੋ ਮਾ ਦੇ ਜੋ ਅਟੇ ਤਖਾਂ ਬਟੀ ਧਮਾ ਜੀ ਦੀ ਛੇ ਉ ਜਵਾ သောသောသာသာဖြင့်တုံးလောကချွတ်ချာမြတ်စွာဘုရားကြီးတော်မှာပြိမ့်နေပါ့မို့သံဝင်တော်မူရသည်ဖြစ်၍ယုံနာအစုရှိကြကုန်သောလူနတ်မြတ်မှာတတဝါအလုံးလို့တည်းသိုးပွဲရမရှိပျက်စီးရမည်ဟုသံဝေကငါထားတော်ကြီးကိုကြည်ဥရင်တော်မူပါတည်းရှင် Jamino Obi Zaidawa Nido Zadi Dita Upatamo Tukho ဒီတရားများကိုမနောစေတနာတန်ရဲ့
吃点多的，臭呀黏呀，那碗茶拿路呀的老虎，你说的，这家美女，哪怕都念七八的心。
mami sinya si. Buddha paya i. Tizo da lao ya. Buddha za yukala do tin ta lo. Sanagu na da chimo ni ma. Alun ji ma li liya bu. Tan taong 120 ga mye ni bu. Ma ta ya jan ma li. Akhu lo tizo da ne pu zo pi di na. Buddha i a yi pa, a yi chi, a ta, a jo, a si ru ma. ตรียาตัดโดดาเนี่ยจ้วยจันเนี่ยดีปยาโลไม้โลมีด้วยโลลงมาไม่กั่นนี่ไม่เตียนชีเวไอ้อย่างตะไผ่ๆตะเล็ดๆถั่วนี่เนี่ยพญาศีเนี่ยตัดโดดมะกูล่ะกูตรียาจังมัดตาจีญูยะบ่าโดดเลยရှင်
Let's see.